ကျမကဒီလိုကေလေးညက်ချင်တယ်ကျမဒီလိုကေလေးညက်လို့ရမလား ဩရတာဗောအမရဲ့ဒီစပင်ပုံစံမျိုးနဲ့ဆိုရင်တော့ရတာဗောကျွန်တော်လုပ်ပေးမယ်နော်နော်ရအောင်လုပ်ပေးမယ်နော် Okay ဆိုအဲ့ကေပဲညက်ပေးနော် Okay A few minutes later. Okay ဆိုဒီမှာအမလိုချင်တဲ့ကီကိုရပြီဗျ Okay ဒီမှာအမလိုချင်တဲ့ကီရပြီနော်အမပြောတဲ့ပုံစံလေးပဲကျွန်တော်ညှက်ထားပေးတယ်ဗျဆိုတော့အားလုံးပဲမင်္ဂလာပါကျွန်တော် Skype ဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့မောင်ကတုံးစပင်ညက်ဆိုင်ဖွင့်သွားအောင်ဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်ဒီမှာပေါ့နော်မောင်ကတုံးပေါ့နော်ကျွန်တော်လက်ရကောင်းလားမကောင်းလားဆိုကျွန်တော်စပင်ပဲပြန်ရှိုးလိုက်တော့ဗျာလုံးဝရှယ်ညက်ထားတာပေါ့နော်Okay ဆိုကျွန်တော်ဒီနေ့မှာတော့ကျွန်တော်မောင်ကတုံးဆိုင်ဖွင့်သွားမှာပေါ့နော်ကျွန်တော်မောင်ကတုံးစပင်ညက်ဆိုင်ဖွင့်သွားမှာဖြစ်ပါတယ် Okay ဆိုဒါကျွန်တော်တို့ရဲ့ဆိုင်လားဒါကားကြီးဗျဟောကားပေါ်မှာဖွင့်ထားတဲ့ဆိုင်မိုက်တယ်ဟိုဒီမှာစပင်ညက်ဆိုင်ကျွန်တော်ဒီမှာစပင်ညက်ပေးရမယ်လူတက်ပေါ်လာပြီဟုတ်လားဟုတ်တယ်ဒီမှာကျွန်တော်စပင်ညက်ပေးလိုက်အောင်ပါဟာယောဒီတော့ရှိုးလို့မရခွေးဆိုကျွန်တော်တို့ဒီစပင်ကေကိုကျွန်တော်တို့သူပြောတဲ့ကေပုံစံမျိုးဖြစ်ဖို့ဆိုရင်ဘေးနားကနေကျွန်တော်ရေလေးဖြန်းပေးရအောင်စပင်ရှည်အောင်ရေလေးဖြန်းပေးရမယ်โอเคရေလေးဖြန်းပေးလိုက်မယ်ရေဆုံးခေဆိုကျွန်တော်တို့အခုချိန်နေရရေဖြန်းပြီးသွားတဲ့အချိန်နေပေါ့နော်ဆိုတော့ကျွန်တော်ရေချမ်းပြီးကျွန်တော်ရှည်ချမ်းရေဖြန်းပြီးသွားပြီဆိုရင်ကျွန်တော်ဒီမှာဆက်နဲ့ထိုးမယ်ဒီနေရာလေးဆက်လေးနဲ့ထိုးမယ်ဗျာဆက်နဲ့ထိုးလို့ရလားဆက်ကိုအကုန်ရိတ်မှာဟာဆက်ကဘာမှမဖြစ်ဘူးခေအကုန်ရိတ်မယ်ကျွန်တော်ဒီဒါဘာတွေပေါက်နော်မုတ်စိမ်မွေးတွေပေါက်မုတ်စိမ်မွေးပါရိတ်မှာမျက်ခုံးမွေးလည်းရိတ်မှာခေဆိုကျွန်တော်ဒီဘေးနားလေးထိုးလိုက်မယ်ဗျာသူပြောတဲ့ပုံစံဖြစ်အောင်လို့ညီညီလေးထိုးလိုက်โอเคဆိုတော့ရပြီဆိုရင်ကျွန်တော်တို့ပေါ်ပိုင်းအောင်ကကြီးနဲ့ဖြတ်ဒီနေရာနဲ့ကျေးဇူးတင်ပါတယ်လို့ Oh my god ဟုတ်တယ်ဆိုရမိုက်တယ်ဆိုတော့ကျွန်တော်ဒီဘေးနားနဲ့ဖြတ်ပြီးရင်ဒီဘက်ဘေးနားထပ်ဖြတ်ပြီးရင်ရှေ့ကိုဖြတ်ပြီးရင်အနောက်ကိုဖြတ်သူပြောတဲ့ကေဒီကေပဲဟောဆိုအလဲမှာအနီအောင်စိတ်မဆိုးဆိုတော့ကျွန်တော်အမဲအောင်ပြန်ပြောင်းပေးလိုက်ကျမိုက်သွားပြီဗျာမိုက်ကေကတော့အောင်မိုက်သွားပြီရှယ်ရွက်ဂေါ်ရနော်ဆိုတော့မိုက်ဟိုကျွန်တော်နောက်ထပ်ဂေါ်အောင်လုပ်ပေးရမယ်ဒီနောက်ချမ်းလေးမှာနောက်ချမ်းလေးမှာထွက်အောင်လုပ်ပေးလိုက်မယ်ခေးပြီးတော့ဤဆိုရင်ကျွန်တော်တို့ဒီကနေဖြတ်လုံးအောင်မိုက်တယ်ဟုတ်တယ်ကေကြီးကလုံးအောင်ရှယ်ရွက်မိုက်တော့ကောင်လေးဝိုင်းပြီကောင်လေးတွေပဲဝိုင်းမလားရက်ွက်ကပဲမောင်းထုတ်မလားမသိဘူး Oh my god လောအောင်ရှယ်ကြီးဖြစ်သွားပြီဗျ။ Okay ပြီးပြီ။ရော့မိုက်လိုချင်တဲ့ကြီးရပြီနော်။ Oh I am looking very fresh now နဲ့ Oh တဲ့ငါရန်ကိုကြည့်ကောင်းပါပြီတဲ့ဒါပေါ့ဗျကျွန်တော်ရဲ့လက်ရဒီလိုပဲလေ။ဟာယော။အော်ကရုံးလာညက်တာလားလို့ကျွန်တော်လမ်းမလန့် Okay get me anything bad me for my school အော်သူကြောင်းတွယ်ညက်ချင်တာ Okay ငါညီလေးမင်းကြောင်းတွယ်ညက်ချင်တယ်ဆိုရင်မင်းကိုညက်ပေးမှာဗောညီလေးကကိုကြီးအရင်ဆုံးမင်းဒီဘက်ပေးထိုးမှာပြီးရင်ဒီနောက်ကိုတော့နည်းနည်းလေးကိုကြီးဒီလိုပဲထားပေးမယ်မင်းကြည့်ကောင်းလို့မင်း sorry ရဲ့ကြည့်တယ်ကွာမင်းကြောင်းကလည်းမင်းလက်ခံအောင်လို့လုပ်ပေးမယ် wow ဒါပေမဲ့ဘေးခွဲကြီးကတော့မမိုက်ဘူးကွာအဲ့ဒါကြီးကတော့ဘီးနဲ့ဖီလို့မြန်ကကြီးနဲ့ညက်မှာညက်လို့မရလားဟာဘေးခွဲကြီးညက်လို့မရလားညက်လို့မရလားမင်းအားတွေ့ပဲမင်းညက်လို့မရမင်းကဆက်ကကြီးနဲ့ထိုးယောမင်းအဲ့ဘေးခွဲကြီးကိုဖျောက်ဆိုင်အောင်အဲ့ဘေးခွဲကြီးနဲ့မင်းစော်လဲကြည့်မှာမဟုတ်ဘူးအေးအဲ့လိုဖျောက်ခေရပြီဆိုရင်ငါမင်းကိုစပင်ပေါအောင်ရေဖြန်းပေးမယ်ပြီးတော့ငါမင်းပြီးစော်ကြည့်ရဲ့ကြီးလုပ်ပေးမယ်မင်းကြိုက်ရမယ်မင်းကြိုက်စီရမယ်မင်းအဲ့ဒီကိုမင်းတော့ကြိုက်စီရမယ်ငါလုပ်ပေးမယ်မင်းကြိုက်သွားအောင် Okay ဒီမှာမင်းကြည့်လိုက်စမ်းမင်းဒီကေနဲ့ဆိုမင်းလုံးအောင်မင်းစော်လဲကြည့်ရကွာမင်းကြောင်းကလည်းမင်းလက်ခံနိုင်ချင်များတယ် Okay ဆိုတော့မင်းကြည့်နော်နောက်တွေပါကြည့်နော်ကြိုက်သွားပြီလားကိုကြီးဒီကေရဘလို့ကြီးတော့ဟာမင်းဒီကေရဘလို့ရမှာတော့ဟာဒီကေရမင်းစော်လဲကြည့်ရကြောင်းကလည်းလက်ခံနိုင်လေကွာအဲ့ဆိုဟုတ်ပြီဗျာကျွန်တော်ဒီကေနဲ့ပဲပြန်လိုက်တော့မယ်
အေးမင်းဒီကင်းနဲ့မင်းပြန်တင်တာကွာတွေ့လားမိုက်တယ်တွေ့လားသွားတော့မင်းပြန်တော့မင်းလစ်လိုက်တော့ ကျေးဇူးတင်ပါတယ်လို့ ကျွန်တော်ကျင်းထဲလိုက်ဟာရောကျွန်တော်ဒီမှာဟိုအလုသမားတွေအလုသမားကိုပြန်ညက်ပေးနေရပြီလွန်တာပေါ့ဆိုကျွန်တော်လည်းအညက်ခံလို့ရပြီဟောမလူလာပြီဟဲ့ဟိုဘက်မှာလည်းခန်းရှိသေးရလားဒီဘက်မှာပါခန်းလဲအော်ဘာလည်းမရှိဘူးโอเคဆိုကျွန်တော်စပင်းညက်ဖို့ကလူကမလာတော့လားမသိဘူးကျွန်တော်ဆိုင်ကျွန်တော်လက်ရတွေကိုကြောက်ပြီးတော့မလာတော့လားမသိဘူးအော်လာပြီတယောက်လာပြီ customer တယောက်ရပြီ pro ဘာညက်မှာလဲbro စပင်းလည်းမရှိဘဲနဲ့ bro ဘာညက်မို့တော့ whatever you want စပင်းမရှိဘဲနဲ့ကျွန်တော်ဘလို့ညက်ပေးရမှာတော့ဒီဘက်အိုင်လာစားပြီကွာဆိုခင်ဗျားစပင်းပေါအောင်လုပ်ပေးလိုက်မယ်စပင်းပေါအောင်လုပ်ပြီးတော့ခင်ဗျားကိုကျွန်တော်ညက်ပေးလိုက်မယ်နော်အိုးစပင်းကြီးပေါက်လာတယ်သူကတော့မင်းကြိုက်တဲ့ကင်ညက်ဆိုရင်ကျွန်တော်ကြိုက်တဲ့ကင်ကျွန်တော်ညက်ပေးလိုက်မယ်ကျွန်တော်မုတ်စိန်မွေးပါထည့်ပေးလိုက်မယ်ဒီဘက်မုတ်စိန်မွေးနဲ့မှကြည့်ကောင်းလားဒီဘက်အိုးဒါရတော့မမိုက်တော့ဒီမှာထားပြီးတော့ဒီကောင်မုတ်စိန်မွေးအပေါ်ပိုင်းရိပ်ပေးလိုက်မယ်ဒီလောက်ဆိုရင်ဒီကောင်လုံးအောင်ရှေ့တော့စောကြီးပဲဖြစ်သွားပြီတော့ဆိုမိုးစိမ်မွေးရေးလိုက်မယ်โอเคဒီဘက်ဒါဒီနားလေးတုံအောင်မိုက်သွားပြီခင်ဗျာမိုက်သွားပြီခင်ဗျာမိုးစိမ်မွေးပဲကျွန်တော်ထည့်ပေးလိုက်ရနော်โอเคရပြီတော်ခင်ဗျာတော် bro I say I want brain bro ခမရပဲခမရညက်ခိုင်းကျွန်တော်ကြိုက်တဲ့ကိညက်ဆိုခမလေးရတော့နော်ခမလေးရတော့မဟုတ်ခမရခေါင်းကျွန်တော်တုံးနဲ့ရိုက်ခွဲလိုက်မယ်နော်ခမရဆွမ်းနာပဲဆိုရင်ညက်ပြီးအခုကရုံးပြသွားပြီโอเคဒီညီလေးညက်ပေးလိုက်မယ်နော်ဟယ်လိုညီလေးဘာကိညက်ချင်လဲ ဟာဗျာကျွန်တော်အခုမှစောနဲ့တဲခွဲလာလို့ကျွန်တော် love site best skill ညက်ပဲဗျာ ဟေးမင်းစောနဲ့တဲခွဲလာလားဒါဆိုရင်မင်းစောပြန်ကြွေအောင်ငါညက်ပေးမယ်ကွာမင်းအိုက်ကြီးမညက်နဲ့မင်းငါစောကြွေအောင်လို့ညက်ပေးလိုက်မယ်ကိုကြီးလုတ်ပြီးတဲ့ကေကိုမင်းအတာတကြီးလက်ခံလိုက်အဲ့ဒါဆိုရင်မင်းစောမင်းရှိပြန်လာစေရမယ်โอเคဆိုတော့ဒီမှာကျွန်တော်တို့စပိန်နေရှေးအောင်လုပ်အောင်မယ်ဗျပြီးတော့မှကျွန်တော်တို့လိုချင်တဲ့ကေကိုပုံသွင်းမှရမယ်โอเคဆိုကျွန်တော်ရှေးဆိုရပြီဗျကျွန်တော်ရှေးဆိုရင်ကျွန်တော်သူ့ကက်ကြီးနဲ့ညညက်မယ်ဒီလိုညက်လိုက်နောက်တစ်ခုကဒီလိုညက်လိုက်ဒီလိုညက်ပြီးသွားပြီဆိုရင်ဒီကောင်ဒီလိုရှော့အိုးရှေးဆိုကျွန်တော်ဒီအောက်ကဟာတော့ဒီလိုထိုးလိုက်မယ်ဒီလိုထိုးပြီးသွားပြီဆိုရင်ကျွန်တော်ဒီနောက်ကဟာပြန်ညှိမယ်ကောင်ဒီကေလေးညက်ပြီးလိုက်ဒီကေလေးကဒီကောင်နဲ့လိုက်မင်းဒီကေနဲ့ဆိုရင်အရန်လိုက်မှာကွာမင်းတကယ်မင်းစော်မင်းရှင်ပြန်လာလိုက်မယ်ဆိုကျွန်တော်ဒီလိုလုပ်ပြီးသွားပြီဆိုရင်ပြီးဖိမယ်အနောက်ကိုဖိချပြီးနဲ့နောက်ကိုဖိချဆိုကျွန်တော်ဒီမှာပြီးသွားပြီပေါ့နော်ပြီးသွားပြီဆိုကျွန်တော်ဒီမှာစပင်ဆေးဆိုးဝေးလာအောင်ဒီကောင်ဆေးဟိုမှာဒီကောင်ကျွန်တော်လှလှလေးလုပ်ပေးလိုက်မယ်ဒီကောင်โอเคမင်းဒီကနေဆေးလှလှလေးတွေကဆိုးပေးလိုက်မယ်လုံးအောင်မိုက်သွားပြီကွာဒီဘက်ကလုံးအောင်တကယ်စော့ကြည့်သွားပြီဒီဟာအနောက်ကဟာအကုန်လုံးဆိုးလိုက်မယ်ကျိုးဘရာသာမိုက်သွားပြီအိုးဘရာသာမိုက်လုံးချော်ပါပြစ်လေโอเคအဲ့တော့ခင်ဗျားဆိုချီခင်ဗျားပြန်သွားလိုက်တော့အခါကျခင်ဗျားပြန်ပြီးဆင်ပြေသွားလိမ့်မယ်သူတို့ချင်းစပင်ပြန်ညက်ပေးနေတာမှာ customer တွေလာနေတာကိုဒီကောင်လေးမလုပ်ပေးပဲနဲ့ကွာโอเคမင်းအောင်ဘာကီလိုချင်လဲ ကျွန်တော်အတိုင်းအောင်နဲ့လိုက်မဲ့ကြည့်ပြီးကျွန်တော်ရှာပေးပါ โอเคမင်းတိုင်းအောင်နဲ့လိုက်မဲ့ကီလားโอเคဆိုတော့ငါလုပ်ပေးမယ်နော်အင်းတိုင်းအောင်နဲ့လိုက်မဲ့ကီဆိုရင်ငါတို့စပင်ရှေးဖို့လိုတယ်ကွာအဲ့တော့ငါမင်းစပင်ရှေးအောင်ရင်လုပ်ပေးမယ်ကျွန်တော်လူတွေကချင်းနေပြန်ညက်ပေးနေတာလွန်နာဘောလို့ဟိုမှာ customer မစောင့်နိုင်လို့ထွက်ပြေးကုန်โอเคဆိုကျွန်တော်ဒီတယောက်ရင်ညက်ပေးလိုက်အောင်ကျွန်တော်အခုတစ်ခေါက်ညက်ပေးမဲ့ကီကတော့ခြုံပုတ်ကီပဲဖြစ်ပါတယ်ဟုတ်ပါဘူးကျွန်တော် workout ကီပဲဖြစ်ပါတယ်ကျွန်တော်ခြုံပုတ်ကီယူมาလားโอเคဆိုကျွန်တော်ဒီကောင်ကိုဘယ်နဲ့စားညက်ရမလဲဒီလိုညက်လိုက်မယ် Oh my god ကျန်လုံးအောင်ရှယ်ကြီးပဲကျွန်တော်နားလေးလိုက်ပါမယ်နားလေးကျွန်တော်တို့နားလေးလိုက်ပါမယ် Oh my god ကြည့်လိုက်အောင်လုံးအောင်ရှယ်ကြီးပဲကီက โอเค
Okay brother ရပြီနော် brother တက်အောင်လည်းလိုက်တဲ့ key လေးရတာthank you ရတယ် brother မလို့ကျွန်တော်ရတယ်ကျွန်တော်ရ Okay ဆိုနောက်တစ်ယောက်ညက်မယ် bro ဘာကြီးညက်မှာလဲ ကျွန်တော်တော့ရိုးရိုးလေးနဲ့ရှင်းရှင်းလေးပဲညှက်ချင်တယ် ဘလို့ key မျိုးလဲကျွန်တော်ပြောလေ ဘလို့ကိမျိုးလဲဆိုတော့ရိုးရိုးလေးနဲ့ရှင်းရှင်းလေးဆိုရပြီဗျာ ကောင်းပြီ brother ရိုးရိုးလေးနဲ့ရှင်းရှင်းလေးဆိုရင်ကျွန်တော်လှုပ်ပြီးမှာဗော brother Okay A few minutes later. စပင်လေးကိုဒီမှာလုံးအောင်မိုက်တယ်ကွာဒီဘက်ရိုက်တော့တဲ့ nice တဲ့ thank you for cat ရတယ် brother မလို့ Okay ဆိုတော့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲဆိုတော့အားလုံးပဲဆုံးဖြတ်ကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ဆိုတော့ကျွန်တော်ဗီဒီယိုလေးကို VPN လေးခံကြည့်ဖို့လည်းအားလုံးကိုတောင်းဆိုချင်ပါတယ် Okay ဆိုတော့ကျွန်တော်တို့အားလုံးပဲနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးပဲ bye bye